အားလုံးပဲမင်္ဂလာပါရှင်ဒီနေ့စစလေးအနေနဲ့ပေါ့နော်ကိုဗစ်-19အရေးပေါ်ကာလမှာစိတ်ပိုင်းဆိုင်ရာကျန်းမာအောင်ထိန်းကျောင်းနည်းဆိုတဲ့ဒီအချက်အလက်ကလေးပေါ့နော်အချက်လေးကိုဒီ Psychological Association of the Philippines ကနေပြီးတော့ထုတ်ပြန်ထားတာဖြစ်ပြီးတော့ဒါကိုစစလေးကအားလုံးနဲ့ပြန်ပြီးတော့ဝေမျှပေးခြင်းတဲ့အတွက်အခုလိုဗီဒီယိုလေးနဲ့ပြောပြပေးတာဖြစ်ပါတယ်ဝေငှပေးတာဖြစ်ပါတယ်เนาะဆိုတော့ဒီအချက်မှာဗာလဲဆိုတော့အခုဒီလက်ရှိဖြစ်ပေါ်နေတဲ့ပေါ့နော်ကမ္ဘာယောဂကတ်ဆိုးကြီးကြောင့်ဒီလူတိုင်းကစိုးရိမ်ပူပန်မှုတွေရှိကြတယ်စိတ်တွေဖြီးစည်းကြတယ်ပေါ့နော်စိတ်ပူကြတယ်နော်စိတ်တွေပူနေကြမှာပါဒါပေမဲ့မိမိနဲ့နော်ကိုမိမိနဲ့မိမိရဲ့ချစ်ခင်သူတွေရဲ့ကျန်းမာရေးအတွက်လူကြီးမိဘတွေရှိရင်လည်းသူတို့ကိုကူသွားမလားဆိုတဲ့ဟာမျိုးပေါ့နော်ဒီလိုစိတ်ပူတဲ့အရာတွေကဖြစ်စဉ်တစ်ခုဖြစ်ပါတယ်တဲ့နော်ကျန်းမာရေးမကောင်းမှုဆိုလို့ရှိရင်မိမိကအလုပ်တွေပြက်လာမယ်အလုပ်ပြက်လို့ရှိရင်စားဝတ်နေရေးပြက်မယ်ကြက်တီးလာမယ်ပေါ့နော်ဒီအခါမှာစိတ်တွေဖြီးစည်းလာမယ်ဒီကျမတို့ရဲ့စိတ်ဖြီးစည်းမှုစိုးရိမ်ပူပန်တဲ့စိတ်တွေကိုလျော့နှဲအောင်ပြုလုပ်နိုင်တဲ့နည်းလမ်းကောင်းလေးတွေရှိပါတယ်လို့ဒီ Psychological Association of the Philippines ကအကြံပြုထားပါတယ်အခုဒီ association ကအကြံပြုတဲ့အရာလေးကိုပဲဆရာဖတ်ကြားဝေမျှနေတာပဲဖြစ်ပါတယ်เนาะဆိုတော့သူတို့ဗာပြောထားလဲဆိုတော့စိတ်ဖြီးစည်းမှုပူပန်တဲ့စိတ်တွေကိုတဲ့လျော်နှဲအောင်ပေါ့နော်လျော်နှဲတယ်ဆိုလို့ရှိရင်မိမိအတွက်ကိုပဲဖြစ်ဖြစ်မိမိရဲ့မိသားစုကိုပဲဖြစ်ဖြစ်မိမိဟာကြက်မှတ်ဆောင်းလျှောက်ပေးနိုင်တဲ့သူဖြစ်မှာပါတဲ့နော်နောက်ပြီးတော့ဒီမိမိအနေနဲ့ပေါ့နော်ကိုဘက်ကကိုတက်နိုင်တဲ့လောက်လုံနိုင်တဲ့ကိစ္စလေးတွေရှိပါတယ်စေစက်သေးချအောင်လှုပ်ဆောင်နိုင်တဲ့လက်လှမ်းမီတဲ့လောက်လုံနိုင်တဲ့အရာလေးတွေရှိပါတယ်တဲ့ဒါကတော့နော်ဒီလက်လှမ်းမမီတဲ့အရာတွေအတွက်ပေါ့နော်မလုံနိုင်တဲ့အရာတွေအတွက်ဒီကျမတို့တွေတွေးပြီးတော့ပူနေမဲ့အစားမလုံနိုင်တဲ့အရာတွေအတွက်တွေးပြီးတော့မလုံနိုင်ဘူးဆိုပြီးတော့စိတ်ပူပန်ပြီးတော့စိုးရိမ်နေမဲ့အစားပေါ့နော်စိုးရိမ်နေမဲ့အစားမိမိလုံနိုင်တာလေးကိုပဲလက်လန်းမိတလောက်လောက်ကင်ချက်အဖြစ်ဒီတောကားစိတ်တွေစိတ်ဖြီးစည်းမှုတွေကိုလျှော့ချနိုင်တယ်လို့ဆိုပါတယ်ဆိုတော့လက်လန်းမမီတဲ့အရာတွေအတွက်တောကတွေမများနဲ့ပေါ့နော်စိုးရိမ်မှုတွေမများနဲ့ပေါ့တွေးပြီးပူမနေနဲ့ပေါ့နော်ဒါပေမဲ့လက်လန်းမီတဲ့ကိုလုံနိုင်တဲ့အရာလေးတွေအတွက်အဲ့လေးတွေကိုလှုပ်ဆောင်ခြင်းအဖြစ်လေကိုကဒီစိတ်ဖိစီးမှုဓာတ်တွေကနေပြီးတော့ဒါတွေကိုမတွေးတော့ပဲနဲ့စိတ်ဖိစီးမှုဓာတ်တွေကနေပြီးတော့ရောကြနိုင်နေဆိုတဲ့အကြောင်းလေးကို तू ကအကြံပြုထားတာပေါ့လေနော်အကြံပြုထားတာဖြစ်ပါတယ်ဒီသူဘာတွေလုပ်နိုင်တာလဲဆိုတော့တဲ့နော်ဒီကျမ်းမာရေးဌာနကနေပြီးတော့ထုတ်ပြန်ထားတဲ့အချိန်နဲ့တပြေးညီထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေတခြားခိုင်လုံတဲ့အဖွဲ့အစည်းတွေရဲ့လမ်းညွှန်ချက်တွေပေါ့ကိုယ့်ရဲ့မိမိဘာသာရေးအဆုံးအမတွေကိုတိတိကျကျလိုက်နာလှုပ်ဆောင်နိုင်ပါတယ်တဲ့နော်နောက်ပြီးတော့ကိုတကိုရီအတွက်ဆိုလို့ရှိရင်ကိုလုံးနိုင်တာလေးကဥပမာအားဖြင့်လက်ကိုလိုအပ်တဲ့အချိန်တိုင်းမှာစီးမယ်မကြာခဏစီးမယ်ပေါ့နော်ယောဂကုသမှုကင်းစင်အောင်ကင်းစင်တဲ့ဒီအသုံးဆောင်တွေကိုသုံးမယ်မတ်စတာမယ်ပေါ့နော်ပြီးတော့မလိုအပ်ဖဲနဲ့ဒီအရာဝတ္ထုတွေကိုထိတာတူတာမျိုးကင်ခြင်းမျိုးတွေအိမ်မှာရှိတဲ့စပွဲမျက်နှာပြင်တွေနိုင်ရန်တွေကိုတိုးထိတာမျိုးတွေမလုပ်ဘူးပေါ့နော်နောက်ပြီးတဲ့ခါတော့မိမိကမဖြစ်မနေအလုပ်သွားရတာမျိုးဆိုလို့ရှိရင်အလုပ်ကိုရောက်ပြီးဆိုလို့ရှိရင်လေဒီအများနဲ့နေတဲ့အခါမှာအလုပ်ထဲမှာချောင်းဆူတာနှာချီတာပေါ့နော်နောက်ပြီးတော့ဒီအဲ့လိုမျိုးအချိန်တွေမှာဒီပုံမွားကာကွယ်နေတဲ့နီလန်းတွေနဲ့ကိုစောင့်စည်းပြီးလိုက်နာတာမျိုးပေါ့နော်သူများလုပ်သည်ဖြစ်စေမလုပ်သည်ဖြစ်စေမိမိဘက်ကနေပြီးတော့ဒီလိုကာကွယ်တဲ့နီလန်းလေးတွေနဲ့အများကြားထဲမှာနေတဲ့အချိန်မှာကိုကလိုက်နာတာမျိုးပေါ့နောက်တစ်ခုကတဦးနဲ့တဦးတတ်မှတ်ထားတဲ့အကွာအဝေးမှာတတိနဲ့နေဖို့ပေါ့နော်တတိနဲ့နေဖို့ဒါလေးတွေကိုတိတိကျကျနဲ့ဒါမိမိလှုပ်ဆောင်နိုင်တဲ့အရာတစ်ခုဖြစ်ပါတယ်လို့ဒီအကြံပြုထားပါတယ်ဒီလမ်းညွှန်ချက်တွေကိုတိတိကျကျလိုက်နာလှုပ်ဆောင်မယ်ဆိုလို့ရှိရင်မိမိဟာမိမိအတွက်နဲ့မိမိရဲ့မိသားစုအတွက်ငါတတ်နိုင်တဲ့လောက်လုပ်ပြီးပြီဆိုတာမျိုးကိုကိုကောင်းကောင်းပြောလို့ရပါတယ်တဲ့နော်ဆိုတော့မိမိဒီကိုကစပြီးတော့ယောဂကုသပြန့်နှံ့ဖို့ကိုမိမိကနေပြီးတော့ကာကွယ်ပြီးရောလှုပ်ဆောင်ပြီးပြီလို့ကိုလှုပ်ဆောင်ပြီးပြီလို့ကိုလည်းဒီခိုင်မာတဲ့စိတ်သက်ကိုလည်းအားရတဲ့စိတ်သက်ဖြစ်လာမယ်ပေါ့နော်ဆိုတော့နောက်ပြီးတော့ဒီလူမှုကွန်ရက်ပေါ်မှာဒီအကုန်ကြများတဲ့နီလန်းတွေပေါ့နော်ဒါတွေကိုလည်းတွေ့တဲ့အခါမှာငါတော့ဒီလိုတွေမဝယ်နိုင်ဘူးဒီလိုတွေကာကွယ်ရေးတွေမလုပ်နိုင်ဘူးဆိုတဲ့ဟာမျိုးတွေ
တွေ့တဲ့အခါမှာလည်းဒါတွေကိုစိတ်ပူပြီးတဲ့အခါတော့ဒီလိုမလုံနိုင်တဲ့အရာတွေခုနပြောသလိုပေါ့လက်လန်းမမီတဲ့အရာတွေအတွက်စိတ်ပူနေမဲ့စားဒီအရာတွေကစိတ်ပူပန်တတ်တဲ့စိုးရိမ်ပူပန်မှုကိုကြီးထွားစေတယ်ကိုယ်ကြီးထွားလာစေတယ်ပေါ့နော်ဒါကြောင့်မလို့ဒီလူမှုကွန်ရက်နဲ့တချို့သတင်းတွေကိုနားမယောင်မိဖို့ပေါ့နော်မကြည့်မိဖို့လဲတတိဆောင်ကြပါတဲ့နော်မိမိမကျွမ်းကျင်တဲ့မနှက်ဆက်တဲ့ကိစ္စတွေကိုလဲထိုင်ပြီးတော့စကားဖောင်ဖွဲ့ထင်မြင်ချက်တွေပေးပြီးတော့ဆွေးနွေးညှင်းခုန်တာမျိုးတွေနဲ့မိမိရဲ့အဲ့လိုဆွေးနွေးညှင်းခုန်တာမျိုးတွေကမိမိရဲ့စိတ်ကိုပို့ပြီးတော့စိတ်ဖိစီးမှုပို့ပြီးဖြစ်စေပါတယ်ဒါကြောင့်မို့ဒါတွေကိုလည်းတက်နိုင်သမျှရှောင်ကြဖို့အတွက်အကြံပြုထားပါတယ်ပေါ့နော်မိမိရဲ့စိတ်အတွက်ပြောပြတဲ့အကြံပြုချက်တွေဖြစ်တယ်နော်ဆိုတော့နောက်တစ်ခုကသတင်းအမှားတွေမခိုင်လုံတဲ့သတင်းတွေကိုလည်းသတိထားပြီးတော့ရှောင်ရှားကြဖို့အကြံပြုထားတယ်။မိမိရဲ့တနေ့တာကိုအချိန်စရာလေးဆွဲထားမယ်။ဘာပြီးဘာလုပ်မယ်ပေါ့နော်။အဲ့လိုမျိုးဆွဲထားခြင်းအပြင်လည်းဒီအချိန်စရာကိုတိတိကျကျကိုအချိန်စရာကိုဆွဲထားတဲ့အချိန်စရာကိုအတိအကျလိုက်နာနေရတာနဲ့ကိုတခြားဟာတွေတွေးချိန်မရှိတော့ဘူး။အဲ့လိုမျိုးဖြစ်မယ်ပေါ့နော်။ဆိုတဲ့အခါတော့အချိန်စရာလေးဆွဲထားပြီးတော့မိမိကအတိအကျအဲ့လိုလေးလိုက်နာခြင်းအပြင်အိမ်မှာနေထိုင်မယ်။ဆိုတဲ့အခါတော့အိမ်မှာနေထိုင်ရတဲ့ stay home ကာလမှာမိမိကအချိန်ကိုလည်းပိုင်းခြားပြီးတော့ကိုခန့်ခွဲစီမံတတ်လာမယ်ပေါ့နော်ဒီအချိန်ဆိုအဲ့လိုမျိုးတွေလုပ်တဲ့အခါမှာအချိန်ပိုမရှိတော့ဘူးမိမိမှာအချိန်ပိုမရှိတော့တဲ့အတွက်သတင်းမားတွေကနေပြီးတော့သတင်းမားတွေကိုကြည့်ပြီးတော့စိတ်ပီစီမှုတွေဖြစ်တာတွေရောပါသွားမယ်နေပါသွားမယ်ပေါ့နော်ပြီးတော့နိုင်ငံတော်ကနေပြီးတော့ဒီတရားဝင်ထုတ်လွှင့်တဲ့သတင်းတွေကိုပဲကိုကထိုင်ပြီးကြည့်မယ်ထိုင်စောင့်ကြည့်မယ်ပေါ့နော်မှတ်သားနားထောင်မယ်ဒါမျိုးတွေလုပ်ခြင်းအပြင်မိမိရဲ့စိတ်ကိုအထောက်အကူဖြစ်စေပါတယ်တဲ့နော်နောက်ပြီးတော့မိမိနဲ့မိမိရဲ့မိသားစုရဲ့ကျန်းမာရေးကိုစောင့်ရှောက်ကာကွယ်ဖို့အတွက်နော်အာဟာရဖြစ်စေတဲ့အစာအစာတွေကိုစားသုံးတာမျိုးကိုယ်ခံအားကိုဖြည့်တင်းပေးဖို့အတွက်နော်အေးဝဝအိတ်တာမျိုးအနည်းဆုံး6နာရီပေါ့နော်အေးဝအောင်တယောက်ကအိတ်တာမျိုးနောက်ပြီးတော့ကောက်တော့အချိန်ရမယ်ဆိုလို့ရှိရင်ကာယလေ့ကျင့်ခန်းလေးတွေပြုလုပ်ပေးတာမျိုးပေါ့နော်ဒါတွေပြုလုပ်နိုင်ပါတယ်တဲ့နောက်ပြီးတော့တကယ်လို့မိအလုပ်ကနေမဖြစ်မနေအလုပ်ကိုသွားရတယ်ပေါ့နော်ပြန်လာလို့ရှင်လဲဒီအလုပ်အားလိုက်ရကလေးတွေမှာအနားယူတဲ့အချိန်တွေမှာမိမိကြိုက်နေတဲ့အရာလေးတွေမိမိရဲ့စိတ်ကိုဒီပေါ်ပါလွတ်လပ်စေမဲ့ရုပ်တံအစီအစဉ်ဒါမှမဟုတ်လဲဇလံတချင်းစာဖတ်တာမိမိဝါသနာပါတဲ့အရာလေးတွေကိုလှုပ်ဆောင်တာမျိုးပေါ့နော်နောက်ပြီးဆူတောင်းတာမျိုးတရားထိုင်တာမျိုးလေးတွေလည်းပြုလုပ်နိုင်တယ်ဒီလိုနည်းတွေအပြင်ယောဂကဆူကြီးအကြောင်းကိုတွေးပြီးတဲ့ခေါက်တော့เนาะဒါကြီးကဘာပြီးဘာဖြစ်မယ်ဘယ်လိုတွေကဘယ်နှယောက်တွေတိုးပြီးဆိုစိတ်ဖီစီးမှုတွေဖြစ်နေမဲ့အစားဒီလိုတွေလှုပ်ကိုယ့်ရဲ့ဝါသနာလေးတွေကိုလုပ်နေခြင်းအပြင်စိတ်ဖိစီးမှုတွေကနေပြီးတော့လျော့နေသွားပါလိမ့်မယ်တဲ့နော်နောက်ပြီးတဲ့ခေါက်တော့ဒီကဆိုးကြီးဖြစ်နေတဲ့အတွက်အခုချိန်မှာဆိုလို့ရှိရင်ကျမတို့တွေကအပြင်ကိုမသွားရဘူးတကယ်ချင်းနေစီကိုအလဲပတ်တွေမလုံးနိုင်ဘူးအရင်လိုလှုပ်ရှားမှုသွားလာမှုတွေပေါ့နော်အရင်လိုပုံမှန်လှုပ်ရှားတာတွေသွားလာတာတွေမလုံးနိုင်ဘူးအဲ့လိုမျိုးကြောင့်မလို့မလုံးနိုင်တဲ့အတွက်တချို့ကလည်းစိတ်တက်ကြကြတယ်စိတ်ညစ်ကြတယ်ပေါ့နော်အကြာကြီးအိမ်မှာမနေနိုင်ဘူးအိမ်တွင်အောင်ပြီးတဲ့ခေါင်းတော့ဘာလို့ရမှမသိဘူးဖြစ်တတ်တာပေါ့နော်အဲ့လိုမျိုးဖြစ်တယ်ဘူးပေါ့နော်ဒီအဲ့လိုမျိုးမသွားလာနိုင်ပြီမဲ့လည်းမိမိရဲ့တငယ်ချင်းနေနဲ့ဒီဖုန်းအပြင်ဖုန်းခေါ်ဗီဒီယိုကောခေါ်ပြီးတဲ့အခါတော့စကားပြောတာတယောက်နဲ့တယောက်အားပြီးစကားပြောတာလေးတွေစာတိုလေးတွေရေးပြီးတော့နှစ်သိမ့်ပြီးတာလေးတွေကိုပြုလုပ်နိုင်ပါတယ်အချင်းချင်းအဲ့လိုပြုလုပ်ခြင်းအပြင်လည်းတယောက်နဲ့တယောက်ဒီစိတ်ဖိစီးမှုတွေကနေပေါ့နော်ရောကြအောင်စိုးရိမ်မှုတွေကနေရောကြအောင်ကူညီပေးနိုင်ပါတယ်နောက်ပြီးတော့စာနာတဲ့စိတ်ထားမယ်တနာတဲ့စိတ်ကလေးတွေမွေးမြူမယ်ဆိုတော့အချိန်မှာကိုပတ်စံရှိတာမရှိတာအပါထားပေါ့နော်မိမိဒီကဆိုးကြီးကြရောက်နေတဲ့အချိန်မှာဒီလိုမျိုးဒုက္ခတွေလူတိုင်းတွေ့ကြုံနေကြရပါလားဆိုတဲ့စာနာတနာစိတ်တွေနဲ့ပေါ့နော်ဒီအကြက်အတဲအမျိုးမျိုးနဲ့မိမိထက်နွမ်းပါတဲ့သူမိမိတက်ပိုးပြီးကြက်တဲ့သူတွေကိုစဉ်းစားပေးမယ်သူတို့အတွက်စဉ်းစားပေးပြီးတော့ခေါတော့ကိုတက်နိုင်တာလေးနော်ကူညီပေးတာမျိုးလေးတွေလုပ်နိုင်တယ်အထူးသဖြင့်ဒီမိသားစုကြောင်းတော့ခံမရှိတဲ့သူတွေတက်ကြီးရွယ်အိုတွေတဦးတယောက်တည်းနေရတဲ့သူတွေမတမဆွမ်းသူမျိုးတွေစီဝါးတွေကိုပဲမိကိုပြီးရှင်တန်နေရတဲ့သူတွေပေါ့နော်စီးနေတာအသက်ရှင်နေရတဲ့သူတွေပေါ့အဲ့လိုမျိုးလေးတွေကိုပို့ပြီးတော့ကိုကစဉ်းစားပေးနိုင်တယ်ပို့ပြီးတော့သူတို့
သူတို့အကြောင်းတွေးပြီးတော့လိုအပ်မှာပဲဆိုတဲ့ဟာမျိုးလေးကိုစာနာတဲ့စိတ်တနာတဲ့စိတ်ကလေးထားပြီးတဲ့ခေါင်းတော့ကိုကအိမ်မှာနေတဲ့အချိန်ကာလအတွင်းမှာအလိုလေးတွေးနေမယ်ဆိုရင်ကိုတခြားစိတ်ဖိစီးမှုတွေအစားပေါ့သူတစ်ပါးအတွက်လည်းတွေးပေးတယ်ကိုအတွက်လည်းကိုတက်နိုင်တာလုပ်တယ်ဆိုတော့ဒီစိတ်ဖိစီးမှုတွေဆိုရင်ကြောင်းကြမှုတွေကိုထိုင်တွေးမနေမိတော့ဘူးပေါ့နော်ထိုင်တွေးနေတာမျိုးတွေမရှိတော့ဘဲနဲ့အချိန်သူအချိန်လေးနဲ့သူကုန်သွားမှာဖြစ်တယ်လို့ဆိုပါတယ်ပြီးတော့တော့ဒီအကိုကတကယ်လို့ပေါ့တကယ်လို့ကိုကမိမိဟာဒီအလုံးယုံပိုင်ရှင်ပေါ့နော်အလုံးရှင်ပေါ့အလုံးရှင်ဖြစ်တယ်ဆိုလို့ရှိရင်မိမိရဲ့ဒီအလုံးသမားတွေလက်အောင်ငယ်သားတွေထဲမှာဘယ်သူကအဆိုးဆုံးဖြစ်မလဲဘယ်သူကအကြက်တဲဆုံးဖြစ်မလဲဆိုတာမျိုးလေးတွေကိုလည်းတေးချစုံစမ်းပြီးတော့တေးချလိုက်ကြည့်စစ်ဆေးပြီးတဲ့အခါတော့ဒီအဆိုးဆုံးနဲ့အကြက်တဲဆုံးလူကိုပုံမပြီးတော့ကူညီပေးခြင်းအဖြစ်လဲမိမိရဲ့စာနာတနာစိတ်ကျင်နာတနာစိတ်ကိုပြနိုင်ပါတယ်မိမိရဲ့နှလုံးသားကိုပို့ပြီးတော့တန့်ရှင်းစေနိုင်ပါတယ်ပို့ပြီးတော့လဲဒီသူများကိုကူညီစဉ်းစားပေးနေရတာဖြစ်တဲ့အတွက်ဒီစိတ်ဖိစီးမှုတွေကိုလည်းမိမိအတွက်စိတ်ဖိစီးမှုတွေကိုလည်းရှော့ချပေးပြီးသားဖြစ်တယ်လို့သူကဆိုထားပါတယ်เนาะနောက်ပြီးတော့တငယ်ချင်းတွေနဲ့အဆက်မပြတ်เนาะအဆက်မပြတ်ဖို့အတွက်မိမိနဲ့ယုံကြည်စိတ်ချရတဲ့တငယ်ချင်းတွေနဲ့စကားပြောမယ်တိုင်ပင်မယ်เนาะဒီကိုကတော့ဘာတွေလုပ်နေတယ်သူတို့ဘာတွေလုပ်နေတယ်ကျမ်းမာရေးမကောင်းမှုဆိုရင်လည်းသူတို့ရောဒီလိုလေးစီးလေးတောက်လိုက်တယ်ဒီလိုလုပ်တယ်အဲ့လိုမျိုးလေးတွေပေါ့เนาะအကြံဉာဏ်လမ်းညွှန်ချက်လေးတွေကိုဒီတယောက်နဲ့တယောက်စီကနေပြီးတော့တဲ့အကြံဉာဏ်လေးတွေတောင်းနိုင်တယ်ပေါ့နော်အကြံဉာဏ်လေးတွေတောင်းနိုင်တယ်ခက်ခဲနေလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုတာလေးတွေကိုတယောက်နဲ့တယောက်မေးနိုင်တယ်နောက်ပြီးတော့ကိုလောက်တာတွေနဲ့သူတို့နဲ့ဘယ်လိုတွေကွာနေတယ်ပေါ့နော်ဒီလိုဖြစ်တော့မဟုတ်နိုင်ဘူးဆိုတာမျိုးလေးတွေပြန်ပြီးဆွေးနွေးတာတိုင်ပင်တာဖုန်းလေးနဲ့လုံနိုင်နဲ့အကြံဉာဏ်လေးတွေယူနိုင်တယ်ပေါ့နော်နောက်ပြီးတော့တကယ်လို့ဒါဥပမာအားဖြင့်ကိုယ့်ရဲ့မိသားစုဝင်တူဦးကပေါ့နော်မကြမ်းမမာဖြစ်တယ်နေမကောင်းထိုင်မသားဖြစ်တယ်နောက်ပြီးတော့စားခြင်းတောက်ချင်စိတ်မရှိဘူးမအိတ်မပြောရာမျိုးပေါ့အဲ့လိုဖြစ်တယ်ဆိုလို့ရှိရင်လှုပ်ရှားမလှုပ်ချင်တာတွေဖြစ်တယ်ဆိုလို့ရှိရင်လည်းတကယ်ချင်းကိုဖုန်းခေါ်ပြီးတဲ့အခါတော့တိုင်ပင်တာမျိုးလေးတွေနားလဲတဲ့လူတွေနဲ့ဆွေးနွေးတာမျိုးလေးတွေเนาะလုံနိုင်တယ်နောက်ပြီးတော့ဒီအခြေအနေဆိုးလာတယ်ဆိုလို့ရှိရင်တော့အာယုံကြောပိုင်းဆိုင်တဲ့ဒီဆရာဝန်တွေနဲ့စိတ်ပိုင်းဆရာဝန်တွေနဲ့ဆွေးနွေးပြတာမျိုးဆွေးနွေးတာမျိုးလေးတွေလုံနိုင်တယ်ပေါ့เนาะတကယ်လို့ဖြစ်နိုင်ရင်တော့နောက်ဆုံးအခြေအနေရောက်မှသာတခုခုဆိုလို့ရှိရင်ကျမကြီးနဲ့ပတ်သက်လို့ရှင်နောက်ဆုံးအခြေအနေဆိုတာလုံးဝကိုမလုံနိုင်တော့မဖြစ်နိုင်တဲ့အရာမျိုးမှသာစီကံကိုကိုယ်တိုင်သွားပြီးပြတာမျိုးလူနာကိုခေါ်သွားတာမျိုးလုပ်စီချင်ပါတယ်တဲ့เนาะတကယ်တမ်းဖြစ်နိုင်တယ်ဆိုရင်ဘာဖြစ်တယ်ဆိုလို့ရှိရင်တော့အကြံဉာဏ်တောင်းတဲ့ဟာမျိုးကို online ကနေသာအခုချိန်မှာတော့ဒီ online ကနေပဲဆွေးနွေးတိုင်ပင်တာမျိုးလေးတွေဆရာဝန်ကိုခေါ်ပြီးတော့စုံစမ်းမေးမြန်းတာမျိုးလေးတွေကိုပြုလုပ်ဖို့အရေးပေါ်မဟုတ်ဘူးဆိုလို့ရှိရင်ဒီစေယုံစည်းကမ်းတွေကိုမသွားဖို့အတွက်ဒီမေတ္တာအကြံပြုထားတယ်ပေါ့နော်မေတ္တာရက်ခံအကြံပြုထားတာဖြစ်ပါတယ်နောက်ပြီးတော့ဒီCOVID-19ဒီအချိန်ကအားလုံးကလည်းစီးရီဘာတွေပေါ်ဆနိုင်အောင်ဂျမိုင်းဝန်ထမ်းတွေကလည်းသူတို့တက်နိုင်တဲ့လောက်ကိုအတတ်ပညာရှင်တွေကလည်းနော်ကိုဗစ်-19အတွက်ကိုအမြန်ဆုံးဒီစီးပေါ်ဆနိုင်ဖို့စီးပူပြီးတက်တာအောင်လုပ်နိုင်ဖို့နီးလန်းအမျိုးမျိုးနဲ့ကြိုးစားနေကြတယ်။ပြီးအစိုးရပိုင်းကပဲဖြစ်ဖြစ်ဘာသာရေးပိုင်းကပဲဖြစ်ဖြစ်เนาะဒီအစိုးရမဟုတ်တဲ့ဒီအကျိုးအမြတ်မယူတဲ့ NGO အဖွဲ့တွေကပဲဖြစ်ဖြစ်เนาะဒီကုညီရေးပရဟိတအသင်းအဖွဲ့တွေကလည်းပဲဒီလူသားတို့ယူကုညီဖို့အတွက်တစည်းတစ်လုံးနဲ့ဝိုင်းဝန်းပြီးတော့ကြိုးစားနေကြတဲ့အချိန်ဖြစ်တယ်တဲ့ဒါကြောင့်မို့လို့ကိုယ့်ဘက်ကလည်းပဲမိမိရတအိုးတယောက်အနေနဲ့အိမ်ထဲနေရတယ်ဆိုပေမဲ့လည်းအိမ်ထဲမှာနေရင်းနဲ့မိမိလုံနိုင်တာလေးကိုလှုပ်ခြင်းအပြင်ဒီကဘာကြီးနဲ့ကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်ရဲ့အတိုင်းဝိုင်းကိုအကျိုးပြုတဲ့တူဖြစ်နိုင်ဖြစ်နိုင်ပါတယ်ပေါ့နော်ကိုကအဲ့လိုမျိုးလူဖြစ်နိုင်တယ်နောက်ပြီးတော့ဒီအဲ့လိုကိုတက်နိုင်တာလေးတွေကိုအိမ်ထဲမှာနေရင်းနဲ့လုံနေခြင်းအပြင်လည်းမိမိတို့ရဲ့စိတ်ပိုင်းအာယုံကြောပိုင်းဆိုင်ရာတွေကိုကျမ်းမာတန်ဆန်းကျမ်းမာတန်ဆွမ်းစီဖို့အတွက်ပေါ့နော်ဒီအထောက်အကူဖြစ်စေတယ်เนาะအားလုံးမိမိကိုယ်အတွက်ဒါမဟုတ်ဘဲနဲ့ဒီကိုယ့်ရဲ့
ပတ်ဝန်းကျင်ကိုယ့်ရဲ့လူမှုအတိုင်းအဝိုင်းအတွက်ကိုလည်းအများကြီးအထောက်အကူဖြစ်စေပါတယ်တဲ့ဒါကြောင့်မလို့ဒီအာယုံကြောပိုင်းဆိုင်ရာမှာစိတ်ပိုင်းဆိုင်ရာမှာပို့ပြီးတော့ကျန်းမာတန်ဆွမ်းစီဖို့အတွက်အတူတကွပေါင်းစည်းပြီးတော့လှုပ်ဆောင်ကြပါစို့လို့အဆုံးသတ်ထားတာပေါ့နော်ဒီချက်လေးကတော့ကိုဗစ်-19အရေးပေါ်ကာလမှာစိတ်ပိုင်းဆိုင်ရာကျန်းမာအောင်စိတ်ပိုင်းဆိုင်ရာကျန်းမာအောင်နေထိုင်နည်းဆိုတဲ့ကျန်းမာအောင်ထိန်းချောင်းနည်းမိမိကိုယ်ကိုထိန်းချောင်းနည်းဆိုတဲ့ဒီ articles လေးပေါ့နော်ဆောင်းပါးလေးကိုဒီ Psychological Association of the Philippines ကနေပြီးတော့အကြံပြုချက်တစ်ခုအနေနဲ့ထုတ်ဝေထားတာဖြစ်ပါတယ်ဒါကိုတော့မြန်မာပြည်ကကျိန်းတုံသာသနာကဒီ Father Clement အသင်ကနေပြီးတော့ဘာသာပြန်ဆိုပေးထားတာပါကျွန်မတော့ဒီအားလုံးအတွက်ပြန်လည်ပြီးတော့ဝေမျှပေးတဲ့သူ Sister Lucia တနာအောင်ဖြစ်ပါတယ်ရှင်ကိုဗစ်-19ကပ်ရောဂါပြီးကနေအားလုံးပဲကင်းလွတ်ကြပါစေပြီးရန်ခတ်သိမ်းကင်းငြိမ်းပါစေအမြဲတမ်းကျန်းမာပျော်ရွှင်နိုင်ပါစေကျေးဇူးတင်ပါတယ်